ကုသိုလ်ကောင်းမှုလုပ်တိုင်းဝမ်းမြောက်နေဖို့အတွက်အနုမောဒနာတရားဆိုတာဟောရတာဖြစ်တယ်အနုမောဒနာဆိုတာကုသိုလ်နဲ့လျော်ကန်တဲ့ဝမ်းမြောက်စကားကိုပြောတာပဲဖြစ်တယ်နော်အနုမောဒနာတရားဆိုတာဝမ်းမြောက်စကားပြောတာဘယ်လိုဝမ်းမြောက်ပွဲပြောရတော့ဆိုရင်လောကကြီးမှာလူတွေကကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်ကောင်းတာလုပ်ပြီးလို့ရှိရင်ဝမ်းသာစရာကောင်းလိုက်တာဘာဖြစ်လို့ဆိုရင်ကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကကောင်းကျိုးချမ်းသာရမှာအဲ့တော့ကိုလုပ်ပြီးတဲ့ကုသိုလ်အတွက်ကျင့်တတ်အားရစရာဖြစ်တယ်ကောင်းတဲ့အလုပ်ဆိုတာတင်္စကမ္မကတ္တတာတုယံကတ္တဝနာတုတပတိယတပတိတောသူပနောဝိပါကပတိသေဝတိဆိုကောင်းတဲ့အလုပ်မှန်သမျှလုပ်ပြီးရင်လည်းပိဋိဖြစ်ရတယ်နော်အကျိုးဖြစ်ပေါ်လာတဲ့အခါမှာလည်းပဲဝန္တာပိဋိဖြစ်အကျိုးခံစားရတယ်ဒီနှစ်ချက်မကောင်းတဲ့အလုပ်ကြတော့မကောင်းတာလုပ်ပြီးတဲ့အချိန်ကစပြီးတော့စိတ်ဆင်းရမယ်အကျိုးပေါ်လာတဲ့အခါကျတော့ဒုက္ခကိုချိန်မိတ်ပြီးတော့ခံစားရတယ်အဲ့တော့ကောင်းတာလုပ်တတ်တယ်မကောင်းတာလုပ်တာအလုပ်ကွဲပြားချမ်းသာတယ်အဲ့ဒီကွဲပြားချမ်းသာမှုကိုအကြောင်းပြုပြီးတော့ကုသိုလ်ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်တွေတို့တွေကောင်းတဲ့အလုပ်ကိုဒီကနေ့လုပ်ရပြီဆိုဝန္တာပိဋိဖြစ်ဖို့ဝန္တာပိဋိဘာလို့ဆိုကောင်းတဲ့အလုပ်ဆိုတာအများအားလုပ်နိုင်တာမဟုတ်ဘူးလေယမယကမှလုပ်ကြတာဖြစ်တယ်ကောင်းတဲ့အလုပ်လုပ်လိုက်တဲ့ဆိုရင်ကျင့်တဲ့ဆရာပြန်တွေ့လိုက်ရင်ဝန္တာဆရာအကျိုးခံစားရတဲ့အခါမှာတီးတဲ့ပို့ပြီးတော့ပိဋိဖြစ်ရတယ်ဒါကိုမြတ်စွာဘုရားကအကျဉ်းကြီးဟောတာရှိတယ်ဣဒံမောရတိပစ္စမောရတိကတ္တပုညောဥပယတ္ထမောရတိကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ဆိုတာတဲ့ကုသိုလ်လုပ်တဲ့ဘဝမှာလည်းဝမ်းသာရတယ်ဝမ်းမြောက်ရတယ်နောက်ဘဝရောက်ရင်လည်းဝမ်းမြောက်ရတယ်ဘယ်တော့ပဲဖြစ်ဖြစ်ဝမ်းမြောက်ရတယ်ကိုလုပ်တဲ့အလုပ်ကောင်းတဲ့အလုပ်ဖြစ်သည့်အတွက်ကြောင့်ဘယ်သူကိုမှလည်းမထိခိုက်ဘူးကိုလည်းမထိခိုက်ဘူးမထိခိုက်တဲ့အလုပ်ဖြစ်သည့်အတွက်ကြောင့်ဒီဘဝမှာလည်းဝမ်းသာစရာဖြစ်တယ်အကျိုးဖြစ်ပေါ်လာတဲ့အခါမှာလည်းဝမ်းသာစရာအကျိုးဆိုတာတော့ချစ်ချင်းဖြစ်ပေါ်တာမဟုတ်ထမင်းချက်ရင်နောက်မှစောင့်ရအောင်မယ်လေထမင်းချက်သည့်တိုင်အောင်စောင့်အခုထမင်းစားလို့မရဘူးနော်စောင့်ဆိုင်ရတယ်ကုသိုလ်ကောင်းမှုဆိုတာလေအခုရတာမျိုးမဟုတ်ဘူးပေါ့ဒါကြောင့်မို့အချိန်ခါဆိုတာစောင့်ရသေးတယ်အဲ့လိုစောင့်ပြီးတဲ့အခါတကယ်ရလာပြီဆိုရင်ချမ်းသာဒုက္ခရှိကြတယ်ခံစားကြရတယ်ဒါမို့ကုသိုလ်လုပ်တဲ့ဆိုတာဝမ်းသာစရာပဲအဲ့လိုဆိုတာနော်အဲ့တော့ကိုလှုပ်ထားတဲ့ကုသိုလ်ကိုဘယ်အခါပဲဖြစ်ဖြစ်ဝမ်းသာစရာဖြစ်တွေ့မိတတ်ဖို့စိတ်နဲ့သုံးသပ်ရမှာဖြစ်တယ်ပေါ့ရှင်ပြုတာလေကုသိုလ်ကောင်းမှုပဲဆောင်းလူတာလေကုသိုလ်ကောင်းမှုပဲသတ်တဲ့ငါကြောင့်စေပစ္စည်းလေးပါလူတာလေကုသိုလ်ကောင်းမှုလုပ်တာအဲ့တော့ကုသိုလ်ဆိုတာအမျိုးရှိပြီပဲလို့ကိုလုပ်တဲ့ကုသိုလ်ဟာအမျိုးအစားလိုက်ကွဲပြားခြားနားမှုရှိတော့လေကုသိုလ်ဆိုတဲ့ကောင်းစီအောင်မှာတော့တူပဲလို့ပြောအဲ့လိုတူတော့ဆိုရင်ကုသိုလ်မှန်လို့ရှိရင်အနဝိဇ္ဇာကိလေသာဆိုတဲ့အပြစ်တွေမရှိဘူးကုသိုလ်လုပ်တဲ့အချိန်မှာရာဂမဖြစ်ဘူးဒေါသမဖြစ်ဘူးမောဟမဖြစ်ဘူးအပြစ်ကင်းနေအပြစ်ရှိတဲ့သဘာဝတရားတွေမဖြစ်ဘူးဒါကြောင့်ကုသိုလ်မှန်သမျှအနဝိဇ္ဇာပြစ်ကင်းနေဒုက္ခဝိပါကအကျိုးပေါ်လာတဲ့အခါမှာကောင်းမြတ်တဲ့ချမ်းသာဒုက္ခအကျိုးရတယ်ဒါကုသိုလ်ရဲ့သဘာဝကိုဖော်ပြတာအဲ့တော့တို့လုပ်တဲ့ကုသိုလ်ကောင်းမှုတွေအဲ့ဒီကုသိုလ်ကောင်းမှုတွေဟာအနဝိဇ္ဇာအပြစ်ကင်းတဲ့ဒုက္ခဝိပါကချမ်းသာတဲ့အကျိုးပေးမှဖြစ်တယ်ဆိုတဲ့
ခိုင်ယူချက်နဲ့ကုသိုလ်တွေကိုယ့်ရဲ့ထဲမှာကုသိုလ်ရအောင်လုပ်ကြအဲ့တော့ကုသိုလ်ရလာပြီဆိုတော့ကုသိုလ်ဆိုတာကအစဉ်စဉ်ရှိတယ်တမန်အပြင်တော့အပြစ်ကင်းတာခြင်းကောင်းကျိုးချမ်းသာပေးတာခြင်းဒါတော့တူတူပဲဒီရှုတော့ကကြည့်ရင်တော့တူတယ်သို့တော်လည်းဒုက္ခဝိပါကဆိုတဲ့ချမ်းသာတဲ့အကျိုးပေးတာကြမတူကြဘူးချမ်းသာတဲ့အကျိုးပေးတဲ့အစဉ်ကြတော့မတူတပည့်တွင်ဆိုင်တော့ပါပဲတည့်ပင်ဆိုင်တာချင်းတူအောင်တော့အတိတိတာချင်းကြမတူဘူးလေနော်တချို့ဒီအပူကြည့်တယ်ပူချိုတယ်ဆိုတာဖြစ်လာပြောလိုက်အဲ့ဒါလိုပဲအကျိုးကပိုကောင်းလာတာမျိုးရှိတယ်အဲ့တော့ကုသိုလ်တရားတွေရဲ့အစဉ်စဉ်ရသော်ဗျာဟောတာလေးရှိတယ်ဒါကကုဒတန္တသုတ်လို့ခေါ်တယ်ကုဒတန္တသုတ်အဲ့သုတ်တမှာရသော်ဗျာဟောတာကုသိုလ်အစဉ်စဉ်ရသော်ဗျာလက်တော်ကားတော့ငါကုသိုလ်လိုချင်တဲ့ပုဂ္ဂိုလ်တွေဟာအလူကြီးတွေပေးကြတယ်သူတို့လူဆိုတာရှေးခေတ်ကအိန္ဒိယနိုင်ငံမှာရှစ်ပူဇော်ပွဲဆိုတာရှိတယ်ရှစ်ပူဇော်ပွဲအကြီးကျယ်လုပ်ကြတယ်အစံချမ်းသာတဲ့တတိတကြွယ်တွေမင်းဆိုးရစားတွေကအကုန်ကြများစွာရှစ်ပူဇော်တဲ့ပွဲတွေလုပ်ခဲ့ကြတယ်အဲ့ဒီပွဲတွေအကောင်မလောက်တွေတပ်ပြီးတော့ရှစ်ပူဇော်တဲ့လူတွေကိုကြွေးတယ်သူတို့ကဂုဏ်ရှိဖို့အတွက်လုပ်ကြတယ်အကောင်တရားတတ္တကိုတတ္တကရစ်လို့ခေါ်တယ်နော်လေးကောင်တတ်ရင်စတုကရစ်ကိုတတ်နိုင်တဲ့အတိုင်းဒါရအမျိုးစုံတပ်ပြီးတော့ဒီရှစ်ပူဇော်ပွဲတွေလုပ်တယ်အဲ့ဒီပူဇော်ပွဲတွေကတတ္တပြတ္တတွေပါတယ်ဘယ်ရလက်တဲ့ကတတ္တရစ်လို့ခေါ်တယ်အကောင်ဘလောက်လေးတပ်ပြီးတော့ရစ်ပူဇော်တာအခုဘာနဲ့တူလို့ဆိုရင်အပွဲတွေနဲ့တူတယ်လို့ပြောရမှာပဲနော်အပွဲတွေကလည်းပဲကုသိုလ်ရဖို့လုပ်တာပဲသူတို့လည်းကုသိုလ်လုပ်ခြင်းလို့လုပ်တာနော်အင်းနေမှာဆိုလို့ရှိရင်ကောင်းလောက်နေတပ်ပြီးတော့ရစ်ပူဇော်ကိုယုံကြည်ခြင်းနဲ့ကိုလုံးကြတော့နော်အဲ့ဒီလုပ်တာတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကိုကုဒတန္တဆိုတဲ့ပုံနာကြီးအလျှောက်ဖူးတယ်ရှင်ဘုရားတဲ့အခုလိုရှင်ပွဲတွေအကြီးအကျယ်ကြီးလုပ်ကြတာဟာတဲ့အကုန်ကြရတယ်ဗဒများတယ်တဲ့အကုန်ကြရတယ်ဗဒမများပါတယ်ကိစ္စဝိစ္စတွေလည်းတော့များတယ်အဲ့ဒီလိုအကုန်ကြမရှိပဲအဲ့ဒီပွဲတွေတဲ့ပို့ကောင်းတဲ့ကုသိုလ်ကောင်းမှုလုပ်တာများရှိသလားအဲ့ဒီခေတ်ကလူတွေကမသိဘူးတွေအဲ့ဒါအကောင်းဆုံးထင်ပြီးတော့လုပ်တာပဲနော်သူတို့ခေတ်မှာတော့ဒါအကောင်းဆုံးပဲအခုခေတ်လည်းလုပ်ကြတာပဲလေအကောင်းဆုံးထင်ပြီးတော့လုပ်ကြအဲ့ဆိုဗျာကိုအကောင်းဆုံးဆိုတာဟိုရှောက်တဲ့အခါကျတော့မြတ်စွာဘုရားကရှိပါတယ်တဲ့ကုသိုလ်ကောင်းမှုလုပ်တဲ့အခါမှာအဲ့ဒါလောက်လေကိစ္စဝိစ္စမများဘူးအကုန်ကြလဲတလောက်ကြီးမရှိဘူးတဲ့သို့တော့အကျိုးသက်ရောက်မှုကပိုကောင်းတဲ့ဟာရှိတယ်တဲ့ဒါဖြင့်ဘယ်လိုလဲဗျာဆိုတော့နေသဒါနာအနုကုလယဉ်ညာဆိုတာဆိုပါစို့နေစဉ်ဆွမ်းဝတ်အလူတန်းလုပ်တာနေစဉ်လူတန်းလုပ်တယ်ကိုကျင့်သီလပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုရှင်းညွှန်ပြီးတော့နေစဉ်ဆွမ်းလောင်းနဲ့အလူတန်းလုပ်တယ်အဲ့ဒါကိုအနုကုလယဉ်ညာလို့ခေါ်တယ်ဆွေစဉ်မျိုးဆက်မိဘဘဝလက်ထက်ကလေးအနေပြီးတော့နော်လူရတနာလှုပ်လာတယ်တနေ့မပြတ်ကုသိုလ်ကောင်းမှုလုပ်နေတယ်အခုလည်းပဲညမပြေပါလည်းပဲရှိတာပဲဘယ်တော့ငရဲအနေစိုးဝတောင်းယူထားတယ်ဆိုပြီးတော့လှူနေကြတာရှိတယ်လေအလုပ်ကိစ္စများလားဆိုမများဘူးစားတယ်ကိုနေစဉ်လုံးနေစဉ်
လုံနေကြတဲ့အဲ့ဒီတော့လုံကြတာဖြစ်တယ်အဲ့ဒီနေသာဒါနာအမြဲတမ်းလုံနေတဲ့ကုသိုလ်လုပ်ငန်းအဲ့ဒီကုသိုလ်လုပ်ငန်းကိုမပြတ်လို့တဲ့လူအားတဲ့တခါတည်းရပါပွဲကြီးကျယ်လုပ်ပြီးတော့လှူတာတဲ့အမြဲတမ်းလုပ်ပြီးတော့လှူနေတာပုံပြတ်တယ်ကိစ္စဝိဇ္ဇာလည်းနေတယ်နော်ကိစ္စဝိဇ္ဇာလည်းနေတယ်အကျိုးကျေးဇူးလည်းပို့ပြီးတော့များတယ်လို့မြတ်စွာဘုရားဟောတာအဲ့ဒါဖယားမှသိတာကြက်တဲ့ပုဂ္ဂိုလ်မသိဘူးနော်ကြက်တဲ့ပုဂ္ဂိုလ်ကတော့အကြီးကျယ်လှူမှကြီးကျယ်တယ်လို့စိတ်ကထင်တယ်နော်စိတ်ကထင်တယ်မြတ်စွာဘုရားကတော့မဟုတ်ဘူးကြီးကျယ်တာမကြီးတယ်ကျယ်တာကအဓိကမဟုတ်ဘူးနော်နေစဉ်နဲ့အမြဝတ္တရားမပြည့်ဝိနိဗ္ဗာန်မပြည့်အခုလိုဆွမ်းလောင်းတာပဲဖြစ်ဖြစ်ဆွမ်းတော်ကတ္တပဲဖြစ်ဖြစ်စွန့်ပို့တာပဲဖြစ်ဖြစ်နေစဉ်မပြတ်အစိမ့်နကအနေနဲ့လုံနေတဲ့ကုသိုလ်ကပို့ပြီးတော့အကျိုးကျေးဇူးများတယ်ဘာလို့လဲဆိုတော့သူကနေစဉ်လုပ်တာနေစဉ်လုပ်တော့နေစဉ်ကုသိုလ်စိတ်တွေဖြစ်တယ်လေတခါတည်းမှတစ်နှစ်မှတစ်ခါပွဲကြီးလုပ်တာကြတော့တစ်နှစ်မှတစ်ခါဖြစ်တာနော်နေစဉ်လုံနေတာကြတော့နေစဉ်ကုသိုလ်စိတ်တွေဖြစ်နေတယ်အဲ့ဒါကြောင့်မြတ်စွာဘုရားကနေသာဒါနာဆိုတာဟာတဲ့အမြဲတမ်းလူနေတဲ့လူဒါနာအနုကေကုလယဉ်ညာဆွေစဉ်မျိုးဆက်ပြုလုပ်တဲ့ရှစ်ပွဲလို့ခေါ်နိုင်တယ်တဲ့အဲ့ဒီပွဲမှာလူရတနာကပို့ပြီးတော့အကျိုးကျေးဇူးကြီးတယ်လို့ဟောတာနော်ဟောတာကိုကြည့်ပြီးတော့ဘယ်ဟာကပိုကောင်းပြီးတော့ဘယ်ဟာကပိုပြီးတော့ကျိုးရတယ်လဲဆိုတာကိုကြည့်ပြီးတော့လုပ်ကြမှာဖြစ်တယ်နော်ဘာလို့လဲဆိုရင်ကိုယ်မှတာသိနိုင်တဲ့ဉာဏ်ဆိုတာမရှိဘူးလေဘုရားဘယ်လိုဟောတယ်လဲဆိုတာကိုကြည့်ပြီးတော့ကိုယ်ကလုပ်ရမှာအဲ့လိုဆိုလို့လေအဲ့တော့နေ့စဉ်အလှူဒါနပြုလုပ်ဖို့အဲ့ဒီကုသိုလ်အကောင်းနဲ့ဆိုဘုရားကြီးကလျှောက်တယ်အရှင်ဘုရားနေ့စဉ်လုပ်ဖို့ဆိုတာလည်းသိတော့မလွယ်ဘူးတဲ့နော်နေ့စဉ်လုပ်ဖို့သိမလွယ်ဘူးတဲ့အဲ့ဒါတော့လေကိစ္စမပြဘူးတခါတည်းနှုတ်ထားပြီးအကြီးကုသိုလ်ဖြစ်တဲ့ဟာရောမရှိဘူးလားလို့ဆိုရှိတယ်တဲ့အဲ့ဒါလေနေ့စဉ်တော့လုပ်နေကြမလို့ဘူးတခါတည်းနှုတ်လိုက်တာနဲ့ကုသိုလ်ကောင်းမှုတွေအမြဲတမ်းရနေတဲ့ရှိဘူးလားဆိုရှိတယ်အဲ့ဒါဘာလို့ဆိုရင်အယလေးမျက်နာကကြွလာမဲ့တန်ဃာတွေကိုရှိစုပြီးတော့ကြောက်ဆောင်လှူတာနော်ဘယ်ပုဂ္ဂိုလ်ဘယ်ဘုန်းကြီးဆိုတဲ့ရည်ရွယ်ချက်မဟုတ်ဘူးအလုံးတန်ဃာတွေလာသည်များတရင်တော့ပို့စုပြီးတော့ကြောက်ဆောင်လှူတာအဲ့ဒီကြောက်ဆောက်ပြီးတော့လှူတာကတစ်ခါပဲဆောက်အောင်နော်တစ်ခါပဲဆောက်တာကြောက်တဲ့ဆောက်တာပြီးခုကြည့်ဒီဓမ္မယုံကြီးဆိုရင်4-5 နှစ်လောက်ရှိသွားပြီသူတစ်ခါပဲဆောက်ထားတာနော်ဆောက်တာပြီးတော့နေ့စဉ်အသုံးပြုနေကြနေ့စဉ်အလှူဒန်းနေလုပ်ကြတယ်ဖះရှိခိုးကြတယ်စားကြတယ်ကုသိုလ်ကောင်းမှုတွေဟာနေ့စဉ်ဖြစ်နေတယ်သူကအခုလို့ဆောက်တာပြီးတော့အယုံပြုတ်လိုက်မဲ့နေ့စဉ်ကုသိုလ်ကောင်းမှုတွေသူတို့ရနေတာအဲ့ဒီကြောင်းကဆောက်တာပြီးတဲ့အခါမှာဒီလိုကြောင်းအလှူအားတဲ့ခဏလည်းလှုပ်ရှားမလို့တခါဆောက်တာပြီးအယုံပြုတ်တိုင်းကုသိုလ်ရနေတယ်ဒီကုသိုလ်အခဏနေ့စဉ်ဆွမ်းဝနိဗ္ဗာန်လုပ်တဲ့ကုသိုလ်တွေပိုကောင်းတယ်သူကကိစ္စလည်းနေရမယ်အကျိုးလည်းကြည့်ရမယ်ဒီနှစ်ချက်နော်လူဆိုတာတွေကဘယ်သူမှအလုပ်ပြတာမကြိုက်ဘူးလေခဏမလုပ်ချင်ဘူးကိုယ်လုံးသူလုံးနေရှိကြတယ်ရှိတော့အလုပ်ကိစ္စလည်းမများရဘူးအကျိုးလည်းပိုကြီးတယ်အဲ့ဒါကိုမေးခွန်းထုတ်တာတော့အဲ့တော့
နေစဉ်ဆွမ်းဝနိဗ္ဗာန်လုံနေတယ်ဆိုတာနေစဉ်ဝိယဝိစာရှိတယ်အလုံးလုံးအမှားရှိတယ်နော်အဲ့ဒီလိုနေစဉ်လုံးเสียမလို့ပဲနဲ့အကျိုးကြတော့ပို့ရတဲ့ရှိလားအဲ့ဒီကုသိုလ်မျိုးရှိလားဆိုကြောင်းဆောက်လို့တဲ့ထာဝရကုသိုလ်မျိုးရှိတယ်ဆိုမြတ်စွာဘုရားလို့ခေါ်တယ်နော်ဒါဒုတိယကုသိုလ်သူရှုတော်ကနှစ်ခုရှိတယ်နော်အလုံးကိစ္စနဲ့တဲ့အကျိုးပို့ရမယ်အဲ့နှစ်ခုနော်မန္တလေးလန်ခင်နဲ့ကြောက်လှလို့ရှိရင်တွေ့ကကြီးတွေတိုက်ရမယ်ပို့ရလိုက်မယ်နော်အလုံးကိစ္စတွေဘယ်လောက်လုပ်အောင်နော်ကားကြီးတွေနဲ့တဲ့ရမယ်ပို့ရမယ်စိတ်ရောက်တဲ့လူကြတော့ကားကြီးတွေပို့ရမလို့လေအဲ့ဒီမှာထဲသွားလိုက်ရောလက်ထဲမှာကြိုက်တာရုံနဲ့ပြီးတယ်အကျိုးကြတော့ဘယ်သူကပို့ရစိတ်ကြောက်ရောက်တဲ့ပုဂ္ဂိုလ်ကပို့ရတယ်ပါဆရာနော်ခုနလိုလန်ခင်နဲ့ကြောက်ရောက်တဲ့ပုဂ္ဂိုလ်ကစီမံဆောင်ရွက်ရတယ်ကားကြီးတွေနဲ့ပို့ရမယ်လုပ်ရမယ်အလုပ်တွေတားများတယ်နော်စိတ်ကြတော့အဲ့ဒီလုပ်တွေမရှိတော့ကျိုးမြတ်ကြတော့ဘယ်သူကပို့ရတော့ဆိုတော့စိတ်ရောက်တဲ့ပုဂ္ဂိုလ်ပို့ရတယ်အဲ့ဒါလိုပဲနေစဉ်ဆွမ်းဝလို့ရတယ်ဆိုတာစေဝေရမယ်ဆွမ်းချေရမယ်ဆွမ်းပို့ရမယ်အလုပ်တွေမနေဘူးနေတိုင်းလုပ်ရမှာနော်ကြောင်းဆောက်တာကြတော့အဲ့ဒါတွေလုပ်ရမလို့တော့တခါဆောက်ပြီးတာနဲ့ပြီးပြီသို့တော့အာယုံတော့ပြုတ်ဖို့လုပ်နေမယ်ဆောက်ပြီးပြစ်သွားတာမျိုးတော့မလုပ်ရဘူးပေါ့ဆောက်ပြီးတဲ့အခါမှာအမြဲတမ်းတတိယနေအောင်အမြဲတမ်းလူပေါ်မှာဝတ်တတ်နေအောင်အဲ့ဒါလို့ဆိုလို့ရှိရင်ကြောင်းဆောက်ပြီးတော့လူတာကဝိယဝိစာမတမနေတယ်နေပြီးတော့ကုသိုလ်ကြတော့ပို့ရတယ်ဒီလိုဆိုလို့တယ်နော်ကဲအဲ့တော့ဟုတ်ပြီပထမဆောက်ဖို့လူရတာလေဒီစဝိယဝိစာတွေရှိတယ်ကြောင်းဆောက်ရတာလေပြုပြင်ထိတ်သိမ်းမှုဆိုတာဒီလာအောင်မဲ့နောက်ကြ maintenance ဆိုတာနော်ဟိုဒါလေးအပြည့်ဒီနာအပြည့်နှစ်30ရောက်လာရင်ကြောင်းကပြည့်ချင်လာထပ်ပြည့်ရမယ်စေတော့ရမယ်ဆိုတော့ဝိယဝိစာတွေရှိလာပြန်အဲ့ဒီဒုက္ခတွေလည်းမခံညဘူးနော်အဲ့ဒီဒုက္ခတွေလည်းမခံညဘူးနောက်ထပ်ပြုပြင်ပေးရမယ်ဒုက္ခတွေကင်းလို့ပြီးတော့ကုသိုလ်အလုပ်ကိစ္စမပြပဲနဲ့ကုသိုလ်ရမယ်အကျိုးကျေးဇူးရမယ်ကုသိုလ်မျိုးရှိသေးလားအဲ့ဒါတော့ကြိုက်ကြမှာပါကြားလားဒါပေမဲ့ကြိုက်ပြီပဲလို့လုံနိုင်ကြမလုံနိုင်ဘူးလူတွေကနော်အလုပ်ပြရတာပိုကြိုက်ပုံရတယ်ခုခေတ်လူတွေနော်ကျောင်းဆောက်လူတဲ့ကုသိုလ်တဲ့အလုပ်ကိစ္စနေပြီးတော့ပိုကုသိုလ်ရတာပါတော့စေဗုဒ္ဓံတရဏံကိစ္စမိဓမ္မံတရဏံကိစ္စမိပတ္တနာစိတ်တော်ကြည်ညိုတရာစိတ်နဲ့ဆိုဆိုတာမဟုတ်ဘူးဘုရားကိုအာရုံပြုပြီးတော့တကယ်ကြည်ညိုတဲ့စိတ်နဲ့ဗုဒ္ဓံတရဏံကိစ္စမိတရားကိုကြည်ညိုတဲ့စိတ်နဲ့ဓမ္မံတရဏံကိစ္စမိအရိယတန်ဃာတွေကိုကြည်ညိုတဲ့စိတ်နဲ့သံဃာတရဏကိစ္စမိအဲ့တရဏကိုစောင့်တည်လိုက်ရတဲ့ကုသိုလ်ကခုနကုသိုလ်တွေနဲ့ပို့ချိုရတယ်ဝိယဝိစာလည်းဘာမှမရှိဘူးနော်တစ်ခါလှုပ်တာလို့ရှိရင်မပြတ်တော့မပြတ်အောင်နေမပြတ်တော့ဒါပေမဲ့ကိုမြဲတတိရနေရမယ်ငါကဖះကိုဝယ်စီကတာဖြစ်တယ်ငါဘဝကိုဘုရားကိုအနန္တရာဖြစ်တဲ့ငါမဟုတ်တာလို့လို့မရဘူးဆိုတာသိတယ်နော်မြတ်စွာဘုရားကိုဘဝကိုအတ္တရာဖြစ်တဲ့ဓမ္မကိုအနန္တရာဖြစ်တဲ့သံဃာကိုအနန္တရာဖြစ်တဲ့ဒါကြောင့်မလို့ကိုယ်စိတ်ထဲမှာမဟုတ်တာဖြစ်လာလို့ရှိရင်ဘုရားကိုအာယုံပြုပြီးတော့တရားကိုအာယုံပြုသံဃာကိုအာယုံပြုပြီးတော့မဟုတ်တာမလုပ်ဖြစ်အောင်ထိအဲ့ဒီကုသိုလ်ကတခါလှုပ်ထားပြီးခုနနောက်ထပ်ကျောင်းဆောက်တဲ့အခါမှာစေထသဝရတို့ဖာရာထေရတို့မလုပ်ရဘူးဒုက္ခတွေမရှိတော့အဲ့ဒုက္ခတွေလည်းသက်သာတယ်အကျိုးကျေးဇူးကြတော့လည်းသူကပိုကြီးတယ်လို့ပြောတာကြိုက်တယ်မဟုတ်လားအဲ့ဒါပတ်စံလည်းတရားမကုန်တရားမှမကုန်သို့တော့စိတ်တော့ဆိုင်ရလိမ့်မယ်နော်စိတ်ဆိုင်ရကြည်ညိုတဲ့စိတ်နဲ့မြ
စွာဘုရားအာရုံပြုပြီးတော့အဲ့တော့ပုံနာကြီးကထပ်လျှောက်တယ်ရှင်ပြတဲ့ကိုယ်ဝယ်စီကရတယ်ဆိုတာလည်းဟုတ်ပါတယ်တဲ့ဒါပေမဲ့လို့ကိုယ်ဝယ်ရတဲ့ပုဂ္ဂိုလ်ပေါ်မှာတာဝန်တစ်ခုလိုဖြစ်နေတော့အဲ့ဒီလိုတာဝန်ယူเสียမရှိပဲနဲ့ဒီတဲ့ပို့ပြီးတော့အကျိုးရှိတာရှိသေးလားလို့ဆိုရှိတယ်တဲ့မြတ်စွာဘုရားဘာလို့ရမလဲဆိုကြည်ညိုသရာစိတ်ကြည်နူးစွာတဲ့ဘာလို့ဖို့လို့ငါးပါးသီလကိုစောင့်တည်ဖို့လို့တယ်နော်တကယ်ကိုလေးလေးနဲ့ထားပြီးတော့အဘာသီလကိုစောင့်တည်လိုက်ပါတဲ့ပါဏာတိပါဒဝေရမဏိသိက္ခာဝေရမဏိသိက္ခာပရံသမာဓိယအာဒေနာဒါနဝေရမဏိသိက္ခာပရံသမာဓိယမိဆိုပြီးတော့ငါးပါးသီလကိုခံယူစောင့်တည်လိုက်ပါတဲ့အဲ့ဒီငါးပါးသီလခံယူစောင့်တည်ထားတဲ့ကုသိုလ်ကခုနတရဏဂုံယူတဲ့ကုသိုလ်တွေပို့ပြီးတော့တတ်ဖို့ကြည့်ရတယ်ဝေလမတုတ်တန်လည်းအဲ့ဒီပုံစံဟောတာအခုကုတ္တဒနာတုတ်တန်ဟောတာနော်အဲ့ပုံနာကြီးကငါးပါးသီလစောင့်တည်တယ်ဆိုတာနောက်တစ်ပါးမှလုံးဆရာမှမရှိတာနော်အလုပ်ကိစ္စလည်းနဲ့မှနဲ့ပါဇက်ကဆိုရုံပဲရှိတယ်အလုပ်ကိစ္စလည်းနဲ့မှနဲ့ဘယ်သူနဲ့မှလည်းဆက်ဆက်ရမလို့ငါးပါးသီလကိုပဲထိမ့်သိမ့်ဖို့ပဲလုပ်တယ်အဲ့ဒါပုံနာကြီးကမေးတာမေးတော့မြတ်စွာဘုရားကတခုတည်းတခုအလုပ်ကိစ္စနဲ့ပြီးတော့ပို့ပြီးတော့အကျိုးကျေးဇူးကြီးတဲ့ကုသိုလ်တွေကိုပြောပြတာနော်အဲ့တော့ပြောပြတော့ကျန်တဲ့တွေကကုသိုလ်မရဘူးလို့ပြောတာမဟုတ်ဘူးအကျိုးချင်းကလည်းမတူဘူးနော်ဆွမ်းလူတဲ့ကုသိုလ်ကဖြစ်ရဘဝမှာအစာအာဟာရပေါ်မယ်သူ့အကျိုးချင်းကြတော့မတူတတ်ဘူးနော်သို့တော့ဆောင်ရွက်ရတဲ့အချိန်လေးမှာသူကအလှုပ်ရှုပ်တတ်တာလှုပ်ရှုပ်တတ်တာကြောင်းဆောင်ရတာလှုပ်ရှုပ်တတ်တတ်တာပေါ့နော်အဲ့ဒါနဲ့ကိုစောင့်တည်တယ်ငါးပါးသီလစောင့်တည်တယ်အလှုပ်မရှုပ်ဘူးအကျိုးကျေးဇူးပေးတာကြတော့တူသလားလို့ဆိုမတူတာတော့မတူသို့တော့ဘာကြောင့်မြတ်စွာဘုရားကပိုကောင်းတယ်လို့ပြောတာလို့ဆိုသူမေးတာကိုကလေအလုတ်သက်တာတဲ့မေးတာဟုတ်လားအလုတ်မရှုပ်ဖဲနဲ့ကုသိုလ်ပို့ရဘာကြောင့်ကုသိုလ်ပို့ရတော့ဆိုတာစဉ်းစားကြည့်ဒါနရှိပဲငါလှူတာဒါနကြောင်းဆောက်တာတယောက်ဒါနကုသိုလ်ပဲရှိတယ်တရဏဂုံသီလဆောက်နေကြတော့သီလကုသိုလ်ဖြစ်သွားပြီနော်သီလကုသိုလ်ဖြစ်သွားပြီဒါနတဲ့သီလကပိုကောင်းသွားတယ်ဥပမာဘယ်လိုကောင်းလို့ဆိုရင်လူတယောက်ဟာဒါနတော့ရှိတယ်သီလမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကဘာဖြစ်လဲသူများသက်တွေတတ်ခဲ့တယ်ဘာလုပ်တယ်လူရဒါနတော့လုပ်ခဲ့တယ်ဒါမို့လို့ဖြစ်နေရဘဝမှာသူကချမ်းသာကြွယ်ဝတယ်လူတို့စီးပွားဥစ္စာရှိတယ်ဒါပေမဲ့လို့သီလမလုံသည့်အတွက်ကြောင့်ဝေလာတဲ့ယောဂတွေဖြစ်နေကျမကြီးကောင်းမှုမွေးလာတဲ့ကဒုက္ခနဲ့နေရတဲ့ပုဂ္ဂိုလ်မျိုးအသက်တိုးတယ်သီလမရှိဘူးဆိုကဲအဲ့တော့သူချမ်းသာတာအလကားဖြစ်မသွားဘူးလားသီလမရှိဘူးဆိုရင်နော်ရတဲ့ပစ္စည်းကကိုမသုံးရတယ်လို့ဖြစ်သွားတယ်ရတော့ရတယ်ဒါနကုသိုလ်ကြောင့်ရတယ်သီလမရှိသည့်အတွက်ကြောင့်ကိုယ်ကလူမမဖြစ်နေလူမမဖြစ်နေတော့ဘယ်တရားသွားသူ့အတွက်ဘာမှအဆင်မပြေဘူးရှိသမျှလည်းလကားပဲစိတ်ဆင်းလည်းလာပါမဟုတ်ဘူးရွှေဝလည်းလာပါမဟုတ်တော့ပေါ့လို့ဆိုသီလပြက်လာတဲ့အခါယုတ်ကလည်းယုတ်ပဲစပြက်ဖြစ်နေအဲ့တော့သူရတဲ့ပစ္စည်းကသူ့အတွက်ဘာတမှုရှိပါမသိတတ်မှုမရှိတော့အဲ့လိုဖြစ်တာဒါကြောင့်မို့လို့သီလနဲ့ပတ်ဖို့မှရထားတဲ့စီစဉ်ရလဲဂုဏ်သေးရှိတယ်အသုံးကြတယ်နော်ဒါကြောင့်မို့သီလကုသိုလ်ကပို့ပြီးတော့ဘဝမှာတမှုကြီးမားသွားတာဖြစ်တယ်တစ်ဖက်ကကြည့်မယ်ဆိုရင်သီလဟာနိဗ္ဗာန်နဲ့ပို့နီးသွားတယ်ဘာဖြစ်လို့ဆိုရင်သီလကုသိုလ်ကဘာကိုထိန်းတာတော့ဆိုရင်ကာယကံနဲ့ပတ်သက်တဲ့အကုသိုလ်ကိုထိန်းတယ်ဝစီကံနဲ့ပတ်သက်တဲ့အကုသိုလ်ထိန်းတယ်ကာယကံအကုသိုလ်တွေမရှိတော့ဘူးဝစီကအကုသိုလ်တွေမရှိတော့ဘူးဆိုဘ
ဝမှာစိတ်ထိန်ဖို့ပဲတစ်ခုပဲလို့တော့တယ်နှစ်ခုထိန်ပြီးသားဖြစ်သွားတယ်နှစ်ခုထိန်ပြီးသားဖြစ်သွားတော့အကုသိုလ်ကအများကြီးနည်းသွားတယ်ဒါနနဲ့မတူသွားအကုသိုလ်တွေအများကြီးနည်းသွားတယ်ဒါကြောင့်မို့သီလကုသိုလ်ကပိုမြတ်တယ်လို့ပြောတာအဲ့ဒီနောက်တော့ပုံနာကြီးကရှင်ပြရတဲ့ငါးပါးသီလဆိုတာလေရှောက်ဖို့ခက်ပါတယ်ပေါ့ဒါကြောင့်မို့လို့အဲ့ဒီတဲ့ကောင်းတာများရှိသေးလားလို့ဆိုမြတ်စွာဘုရားအဲ့ဒါပြင်အဲ့ဒီကြတော့ဘုန်းကြီးဝတ်တော်လို့ပြောလိုက်တယ်ဘုန်းကြီးဝတ်ပြီးတော့တရားကျင့်မှုပဲရှိတယ်ဟုတ်လားဘုန်းကြီးဝတ်လိုက်ရင်တော့တရားကျင့်မှုဒါပေမဲ့ဘုန်းကြီးဝတ်ရုံနဲ့နိဗ္ဗာန်ရောက်ပါလားလို့ဆိုအဲ့လိုတော့မရဘူးဘုန်းကြီးဝတ်ပြီးတော့သမထကျင့်စဉ်ကျင့်မယ်ဝိပဿနာကျင့်စဉ်ကျင့်မယ်ဆိုလို့ရှိရင်နိဗ္ဗာန်ကတ်သွားပြီအဲ့ဒါကြောင့်လို့သင်္ကန်းဝတ်ပြီးတော့နိဗ္ဗာန်ရောက်သည့်ထိအောင်ကျင့်နောက်ဆုံးမှာအရဟတမေဆိုတဲ့ယရဏဘဝရောက်သွားပြီကိလေသာတွေအလုံးကိုဖယ်ရှားနိုင်တဲ့အရဟတမေကုသိုလ်ရပြီးဆိုရင်တန်ရတဲ့မှာကြုံတွေ့ရတဲ့ဒုက္ခတွေလုံးဝလွတ်သွားပြီအဲ့ဒါဟာအချမ်းသာဆုံးပဲဖြစ်တယ်ဆင်းရဲမဲ့ဒုက္ခနော်ဒုက္ခမပါတဲ့ဒုက္ခအခုဘုန်းကြီးတို့တို့ရထားတဲ့ဒုက္ခဆိုတာဒုက္ခတွေနဲ့ရောတာဟုတ်လားဘလောက်ချမ်းသာတဲ့လူပဲဖြစ်ဖြစ်တဖြည်းဖြည်းအိုးနေတာနော်ဒီဘုန်းကြီးပဲကြည်ဘုန်းကြီးဘဝအသက်ကြီးလာလေဒုက္ခတွေရောက်လာလေဘာလို့ဆိုတော့ကိုယ်ရတာကဒုက္ခပဲလေယုတ်ကတကိုကြီးရောက်တာကဒုက္ခလေကိုယ်ရတာဒုက္ခရတာဒီအတွက်ကြောင့်ကောက်မှုဆိုတာမမျောလင်းနဲ့သိပြီးတော့ရသဗျာကဘဝရတာဒုက္ခရတာတဲ့ယောဘိကဝေရူပတဥပ္ပါရောဒုက္ခတိသောဥပ္ပါရောကိုယ်ခန္ဓာကိုယ်မှာရုပ်တရားရလာတယ်ခန္ဓာကိုယ်ကြီးရလာတယ်ဒုက္ခရလာတယ်နော်ခန္ဓာ၅ပါးရလာတာဟာဒုက္ခရလာတာဘဝရလာတာဟာဒုက္ခရလာတာအဲ့ဒီဒုက္ခကိုဘယ်လိုမှကြော်လွှားလို့မရဘူးနော်ကောင်းနေတော့ကတော့ဟုတ်တယ်လို့ရှိတယ်ဒုက္ခရောက်ပြီဆိုရင်မလို့လို့မရဘူးနော်ဒီဒုက္ခဟာခံစားရမှာပဲအကုန်လုံးလူတိုင်းဘဝဒုက္ခဝတ္တဒုက္ခဆိုတာခံစားရတယ်အဲ့ဒုက္ခခံစားပြီးမှအဆုံးသတ်သိဆုံးခြင်းဆိုတဲ့ဒုက္ခနဲ့ကြုံသွားပြီဆိုရင်ဒီတော့ဘဝအတွက်တော့ပြီးသွားပြန်ပြီနောက်ထပ်ဒုက္ခအသေးလေးတစ်ခါထပ်လာအောင်မလွတ်သေးလို့ရှိနော်တန်တရားထဲမှာကိလေသာရှိနေသေးရင်နောက်ထပ်ဘဝတစ်ခုမှအသက်ပြန်စားလိုက်မယ်ပြန်စားပြီးရင်နောက်ထပ်ဒုက္ခတစ်ခုထပ်ရပြန်ဒီဒုက္ခတော့လူရထင်တာသိအေးရောလို့ဆိုဒီဘဝတော့အေးတယ်နောက်တစ်ခုရလာအောင်ပါပဲဒါမျိုးပြန်ရအောင်ပါပဲတီးတယ်ဆိုတာမရဘူးအရေးကြီးတယ်နော်တီးတယ်ဆိုသွားရင်ပို့တီးတယ်ဆိုတာလည်းရနိုင်တယ်လေပုရုဇဉ်ဘဝဆိုတာတီးတယ်ဆိုတဲ့စီလည်းရောက်သွားနိုင်သေးတယ်ဒါကြောင့်ကိုရတာကိုကချမ်းသာကိုရတာမဟုတ်ဘူးဒုက္ခကိုရတာအဲ့ဒီဒုက္ခရဲ့အဆုံးသတ်မှုဆိုတဲ့ကုသိုလ်ကဒုက္ခကိုအဆုံးသတ်ပေးတဲ့ကုသိုလ်အပဲကုသိုလ်လို့ဆိုရင်ကိလေသာအလုံးကိုဖယ်ရှားပေးနိုင်တဲ့အရဟတမေဆိုတဲ့ကုသိုလ်ပဲဖြစ်တယ်နော်အဲ့ဒီကုသိုလ်ကိုဘယ်လိုလုပ်ပြီးတော့ရအောင်လုပ်ရမလဲလို့ဆိုရင်ဝိပဿနာတရားအထုတ်ဝိပဿနာဉာဏ်ရင့်တလာလို့ရှိရင်အဲ့ဒီမေကုသိုလ်ဆိုရလာမယ်မေကုသိုလ်ရလို့ကိရိတာတွေကုန်ပြီးဆိုတဲ့အခါမှာဒီဒုက္ခကဆုံးသတ်မှာဖြစ်တယ်အတုဘဒုက္ခပိဒုက္ခဒုက္ခပိဒုက္ခမြတ်စွာဘုရားဟောတာခန္ဓာ၅ပါးအဝန်းတုတ်ကြီးပဲတဲ့ခုကပြောကြတယ်သိရင်ခန္ဓာဝန်ချတယ်လို့ပြောတာခန္ဓာဝန်ချတယ်ဆိုတာပြီးချတဲ့ပုဂ္ဂိုလ်ပြောတာယဟန္တာပုဂ္ဂိုလ်မှာခန္ဓာဝန်ချတယ်ဆိုတဲ့စကားလုံးသုံးရမှာနော်ကျန်တဲ့ဘုန်းကြီးတိုင်းသွားပြီးခန္ဓာဝန်ချတယ်လို့သွားသုံးနေတယ်နောက်ထပ်ထပ်ယူအောင်ပါသူကဒီအထုပ်တစ်ထုပ်ချပြီးနောက်တစ်ထုပ်ထပ်ထပ်အောင်မှကြည့်တန်တရားဝတ်ထဲမှာရှိနေသေးရင်ဒီအထုပ်ကိုပြစ်ချပြီးနောက်တစ်ထုပ်ကထအောင်မှပါရဟဝိပိစခန္ဓာခန္ဓာ၅ပါးဟာဝန်တုပ်ကြီးပဲအဲ့ဒီခန္ဓာ၅ပါးဆိုတဲ့ဝန်တုပ်ကြီးကိုထမ်းနေတာဘယ်သူတွေလဲပုထုဇဉ်ပုဂ္ဂိုလ်တွေပဲနော်သိသွားရင်တော့ဒီခန္ဓာကြီးကိုချလိုက်တာဟုတ်တယ်
ဒါပေမဲ့လို့နောက်တစ်ထုပ်ထပ်ထန်အောင်နောက်တစ်ထုပ်ထန်ဗမာတွေကတော့မလီတပင်နဲ့တပင်ထောင်းနေတယ်သူတို့ဒုက္ခမှမသိတော့သူတို့ကတပင်နဲ့တပင်ထောင်းနေဆိုအဟုတ်မှန်နေကြနော်တပင်နဲ့တပင်ထူဆိုပြီးတော့ပြောနေကြအဲ့တော့နောက်ထပ်အထုပ်တစ်ထုပ်ထပ်ထန်တော့ဒုက္ခတစ်ခုထပ်ပိုးတာအဲ့တော့ဒုက္ခမှမသိတော့ဟုတ်တယ်အဲ့တော့ခန္ဓာကိုယ်ရလာတာဟာဒုက္ခရလာတာပဲဒါကြောင့်အဲ့ဒီဒုက္ခကြီးကိုအဆုံးသတ်တဲ့ကုသိုလ်သည်အရတမေကုသိုလ်ပဲဖြစ်တယ်အဲ့ဒီအရတမေကုသိုလ်ရပြီဆိုရင်နောက်ထပ်ကုသိုလ်ဆိုတာမရှိတော့ဘူးပြီးတတ်သွားပြီဒုက္ခဆိုတာလည်းမရှိတော့ဘူးဒါကြောင့်ကိုလှုပ်တဲ့ကုသိုလ်ကောင်းမှုတွေရဲ့ဥတည်ချက်ရည်မှန်းချက်ဒုက္ခအဆုံးသတ်ရာနိဗ္ဗာန်ချမ်းသာကိုရှိစုကမှဖြစ်တယ်ဆိုတာအလုံးသိကြတဲ့အတိုင်းနိဗ္ဗာန်ကိုရည်စုတကူတဲ့တကူပို့ပြီးတော့နိဗ္ဗာန်နဲ့ဤမဲ့ကုသိုလ်ကိုကြိုးစားအထောက်နိုင်ကြပါစေ